တော့လုံးစပွန်ဝါပဲနလားမောင်ဘူနေလို့လည်းငါ့အောင်ပဲမြန်မာအိန္ဒိယနိုင်ငံနယ်နိမိတ်ထိဆက်နေပြီးနိုင်ငံကုံတွယ်ရေးအတွက်အချက်ချာကြတဲ့စကိုင်းတိုင်းတမှုမြို့မှာအိန္ဒိယနိုင်ငံဘက်ကနယ်နိမိတ်ခြံစည်းရိုးကာယံနေခဲ့တာမိုင်30ဂန့်အထိရှိလာနေပြီလို့ဒေသခံသတင်းရင်းမြစ်တွေကအမက်ပီကိုပြောပါတယ်ပြီးခဲ့တဲ့2022ခုနှစ်ဇွန်ဒုတိယအပတ်ကုန်လောက်ကစပြီးအိန္ဒိယအစိုးရကတမှုမြို့နယ်အတွင်းနယ်နိမိတ်ခြံစည်းရိုးစတင်ကာယံနေခဲ့တာဖြစ်ပြီးဒီကနေ့စတင်မှာ3ရက်အထိမိုင်30ကျော်အရှိကာယံပီးစီးထားပြီဖြစ်တယ်လို့ဒီမိုစီဟိတက်ကြွလှူရှားသူတမှုမြို့နယ်ဆန္ဒပြတပိတ်ဦးဆောင်သူအသက်30နှစ်အရွယ်မျိုးသမီးသူကပြောပါတယ်ကျွန်တော်တို့ဒီပေါ်တော့တမူးနဲ့ကလေးရမှာပေါ့ဒီဆန်ဆန်စီကိုမကာရသေးဘူးဒီမိုးလေးရဲ့အထက်ပိုင်းပေါ်တော့တမူးအထက်ပိုင်းအဲ့ဒီကြောကတော့သူအကုန်လုံးကာပြီးသွားပြီအခုလိုအိန္ဒိယဆိုရကခြံစီကိုခတ်တာဟာချင်းပြည်နယ်ဘလက်ဝမက်တက်မတူပီနဲ့ရီကော်ဒါမျိုးအပါအဝင်သခိုင်းတိုင်းတမူးနဲ့ခပ်ပတ်မျိုးတွေမှာဒေါ်လာရေးအင်အားစုတွေနဲ့စစ်အုပ်စုတွေတိုက်ပွဲဖြစ်ပွားပြီးနောက်စစ်အုပ်စုတပ်သားတွေအိန္ဒိယနိုင်ငံဘက်ထွက်ပြေးခိုလုံတာလက်နက်မှောင်ခုံနဲ့တရားမဝင်မူရစီရောင်းဝယ်တာမြန်မာပြည်တွင်းတိုက်ပွဲတွေကြောင့်အိန္ဒိယနိုင်ငံမှာထွက်ပြေးခိုလုံလာတဲ့ဒုက္ခသည်တွေများပြားလာတာတွေကြောင့်ဖြစ်မယ်လို့ဒုက္ခသည်အရေးကူညီပေးနေတဲ့အိန္ဒိယပေါ်မြန်မာတီထောင်သူစလိုင်းတူခါကပြောပါတယ်အိန္ဒိယဘဟုအစိုးရကပြင်ဆင်နေတယ်လို့ကျွန်တော်တို့ကြားလာတော့ကြားပြီဆိုတော့အဲ့ဒီကိစ္စဖြစ်တဲ့ဆိုရင်သူတို့ရဲ့အဓိကအကြောင်းပြချက်ချက်ကတော့မြန်မာနိုင်ငံဘက်ကမြန်မာနိုင်ငံဘက်ကပြည်ပခါကြောင့်အိန္ဒိယပေါ်တေးရောက်မှုတွေဆူဆူဝါဖြစ်စေတဲ့ဟာကိုကာကွယ်ဖို့ဆိုတဲ့ခေါင်းစဉ်ကြီးရှိတဲ့ပေါ်အဲ့ဒီအောက်မှာဆိုရင်အစကစကဒီဖေကိုလက်နေတွေနဲ့ပြီးလာတဲ့အကြောင်းရင်းပါမယ်နောက်စပေးရှောင်းတွေပါမယ်နောက်ပြောမှဒီလက်နေကုံတွေရေပါဝဲမွေးရေးစေဝါကုံတွေမှုတွေရှိနေတယ်ဆိုတဲ့ဒီအကြောင်းပြချက်တွေပါလာပေါ့။ဟောင်းပြချက်တွေပါလာပေါ့။အိန္ဒိယဆိုရကခုလိုခြံစည်းရိုးခတ်လိုက်တာတီနီယာနယ်နိမိတ်ဘယ်လောက်ထိရောက်အောင်လှုပ်ဆောင်မယ်ဆိုတဲ့အပေါ်မှာမူတည်နေပြီးတီနီယာနယ်နိမိတ်တိုးချဲ့လှုပ်ဆောင်လာခဲ့မယ်ဆိုရင်အိန္ဒိယပြည်နယ်နဲ့နာဂဒေသမှာရှိတဲ့ပြည်သူတွေကကန့်ကွက်မှုတွေရှိလာနိုင်တယ်လို့အိန္ဒိယနိုင်ငံမှာရောက်ရှိနေတဲ့မြန်မာပြည်သူတွေအပေါ်မှာလည်းဆူဆူရော်ရော်တက်ရောက်မှုတွေရှိလာနိုင်တယ်လို့စလိုင်းတူကာကပြောပါတယ်။အဓိကတော့ဒီဘလို့ကြည့်ကြည့်ပြန်ပြန်ခတ်မလဲဆိုတဲ့ပုံမှန်မူတည်တာပေါ့နော်တကယ်တော့မီဇိုရမ်ပြည်နယ်ကနေနာဂါလန်ပြည်နယ်တက်ကတော့အလိုချက်စီဖို့ဖို့ကတော့သူတို့ပြည်နယ်သူပြည်နယ်တရားတော်မှလည်းမခံပါဘူးဒီပုံမှန်ကခုချိန်မှာပြိပက်ကဖြစ်နေတဲ့ကာလဖြစ်နေတာတော့ဒီလိုအစိုးရကလိုလိုလိုလာရှိနေလို့ဒါနိုင်ငံခလိုက်တယ်လို့ကျွန်တော်ပြောတာတော့ပေါ့ကဲဆိုတော့ကျွန်တော်ကနောက်တိုက်တာအခြေစစ်တန်းကပိုလုံးလာရောမနီဒီသူမီဇိုရမ်တို့နာဂါလန်တို့အရုဏာချရိုဆိုတော့သူတို့အိန္ဒိယပြည်သူတွေကိုတိုက်ပွဲဆက်ကျင်လာလိမ့်မယ်တကယ်လို့ကျွန်တော်ကလည်းတိုင်းတန်နဲ့ခက်လာတယ်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံစပေးရှယ်ဘီရိုကိုပို့လို့ခိုင်ရမှာတာနဲ့စတိမပဲသူတို့အိန္ဒိယပြည်သူတွေနဲ့မြန်မာပြည်သူတွေပါပြောမှအခြေချနေတန်ကြတဲ့သူလက်ရှိမှာတော့အိန္ဒိယမြန်မာနယ်စပ်ကွန်တိုရေးဂိတ်ပေါက်တွေကိုအိန္ဒိယအစိုးရကပိတ်ထားတယ်လို့နိုင်ငံခြားနယ်စပ်ဖြတ်ကျော်သွားလာခွင့်ကိုလည်းကန့်တတ်ထားလို့ကုန်စည်စည်းစိမ်မှုမရှိတော့ဘူးလို့ဆိုပါတယ်။ပြီးခဲ့တဲ့ဩဂုတ်29ရက်ကဆောက်စုအာနာပိုင်တွင်တမှုမျိုးကိုရဟတ်ရင်နဲ့ရောက်လာပြီးဆောက်စုကအိန္ဒိယနိုင်ငံအင်ဖာမျိုးကအာနာပိုင်တွင်နဲ့တွေ့ဆုံတာတွေရှိခဲ့တယ်လို့တမှုမျိုးဒေသခံတူကပြောပါတယ်။တမှုစကားဆအိန္ဒိယမြန်မာနယ်စပ်ဂိတ်တကိတ်ကနေဖြတ်ပြီးမိုးရေးဝင်နေစကားစကားနဲ့ဆယ်ဦးကမြင်ရတယ်အိန္ဒိယကအန်ဖိုက်အေအာနဲ့တွေ့မယ်လို့သိရတယ်ဘာဆွေးနွေးတယ်မသိရဘူးလို့ဆိုပါတယ်အိန္ဒိယနိုင်ငံဟာမြန်မာနိုင်ငံစကားနဲ့တမှုမျိုးအပါဝင်နာဂကုပိုင်အုတ်ချက်ခွင့်ဒေတာချင်းပြည်နယ်နဲ့နယ်နိမိတ်ချင်း1634ကီလိုမီတာထိဆက်နေတာဖြစ်ပါတယ်အဲ့ဒီနယ်နိမိတ်ထိဆက်နေတဲ့နယ်စပ်ဧရိယာတွေမှာအိန္ဒိယအာဏာပိုင်တွေက10နှစ်အတွင်းနယ်စပ်ခြံစည်းရိုးခတ်သွားဖို့ရှိနေပြီးအဲ့ဒီအတွက်အမေရိကန်ဒေါ်လာ 3.8 ဘီလီယံသုံးဆွဲသွားဖို့ရှိတယ်လို့အိန္ဒိယပြည်ထရေးဝန်ကြီးအမေရှားရဲ့ပြောဆိုမှုကိုကိုးကားပြီးအိန္ဒိယပြည်တွင်း North East Now တရင်ဌာနကပြီးခဲ့တဲ့ဖေဖော်ဝါရီ6ရက်မှာဖော်ပြထားခဲ့ပါတယ်။လက်ရှိမြန်မာနိုင်ငံတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်မြန်မာအိန္ဒိယနိုင်ငံနယ်စပ်မြို့တွေဖြစ်တဲ့တမှု၊ထန်လန်၊ကြီခါ၊တွန်းဆန်၊တီးတိမ်၊ဖလန်းမြို့အပါအဝင်
မြန်မာပြည်တွင်းကနေအိန္ဒိယနိုင်ငံနဲ့ကိုထွက်ပြေးခွန်လိုရသူလူဦးရေတသိန်းကျော်ရှိတယ်လို့အကူအညီပေးသူတွေကပြောပါတယ်ခင်ဗျာလေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်ခံရခြင်းနေရင်တွင်းရှိနေပါကရေရောက်ခန်းဘုံကိုကျင်းနဲ့နေရင်ထူးထူးရှိတဲ့အခန်းတဲပုံကိုပါဇဝဲလူမျိုးအကာအကွယ်ရဝင်ပြီးဦးကောင်းကိုလက်နက်ဖက်နှုတ်တရောင်နဲ့မြေကြီးကိုထောက်ကမှောက်လျက်နေပါဒရင်ပေါက်နဲ့အဝေးဆုံးမှာနေပါ